ကျွန်တော်ဒီနေ့အတွက်လဲသရော်စာလေးတစ်ပုဒ်ကိုဖတ်ပြချင်ပါတယ်ဒီသရော်စာလေးကိုတော့ကျွန်တော်ကိုယ်တိုင်ပဲရေးသားထားတာဖြစ်ပါတယ်ကျွန်တော်ရေးသားထားတဲ့သရော်စာများစုဟာမြေပြင်အခြေအနေသတင်းချက်လက်များကိုအနည်းဆက်ဆုံးထပ်တူအကျဆုံးဖြစ်အောင်စ조사ပြီးရေးသားထားတာဖြစ်တဲ့အတွက်တရားရာဂိုင်းတော့သရော်စာစစ်စစ်တော့ဖြစ်ချင်မှာဖြစ်ပါလိမ့်မယ်ခင်ဗျကျွန်တော်ရဲ့ YouTube Channel ကို RPG ရှုနေတော့ပြည်ရင်းပြည်ပမှာချစ်တော်များနဲ့အတူမြန်မာပြည်သူပြည်သားများအားလုံးဘေးကင်းကြမှာကြပါစေဗျာအရေးတော်ပုံအောင်ကိုအောင်ရမည်လှိုင်းตาရောက်ွားတော်နဲ့commodity price မကြတော့ပါဘူးအေဂျန်တာယာပြီးလွတ်လပ်မျှတာတဲ့ရွေးကောက်ပွဲကြီးကိုကျင်းပပြီးပြည်သူတွေမျှော်လင့်ထားသလိုခင်မီဖွံ့ဖြိုးတိုးတက်သောနိုင်ငံတော်ကိုမြင်တွေ့ကြရတော့မှာပါတယ်လီဗီရှင်းဖန်သားပြင်ပေါ်မှလူပူကြီးစကားဆုံးမှာပင်အတံပလံများကတပြိုင်နက်ထွက်ပေါ်လာသည်ထွီ6 4 24 65 30ပထမအတန်ဒီကရောက်ခမဖြစ်သူဦးတန်းရွှေဤပြတင်းပေါက်မှအပြင်သို့တရွေထွေးလိုက်တန်ဖြစ်ပြီးဒုတိယအတန်မှာကသူဤမယဘာသားမိုးဟင်းဤအမြောက်အလီရွတ်ဆိုတန်ပင်ဖြစ်သည်လက်ရှိအချိန်တွေကိုဖုံးကွယ်ထားပြီးပြည်သူကိုအချိန်ပြည့်ဝါရာမှိုက်တိုက်နေသောရုပ်တန်လိုင်းတစ်ခုကိုကြာတော့ထွန်းအောင်လဲယွန့်ရှာလာမိသည်ခဲအဟောင်းကအကွက်ဟောင်းတွေကိုပဲတစ်နေ့တစ်မျိုးမယုံနိုင်အောင်သုံးနေကြစေအင်တာနက်လေးတစ်ချက်ဖွင့်လိုက်ရုံနဲ့ကလေးကစာခွေးစုံကပရွာကြီးတွေကိုတွာလာနေကြတဲ့ခစ်ကြီးဒါကိုပဲဘုံရောပုတ်ပေါ့တို့ကလှိုင်းตาရာကြီးဖះမတည်ခင်တည်းကနမိတ်တွေကြိုတင်ပေါ်ထွန်းခဲ့ပါသည်ဟုဆိုကဖះဘုံတိမ်တွေကိုရှောက်ဖွေပြီးဝါရပြန်ကြပြန်သည်ဆောက်ရက်တီခွဲလိုက်တောင်မှပြန်ပြန်အဲ့ဒီပုံတွေဟာကဘာကျော်တရုတ်ဟာတာမင်းသားစတီဗင်ချောင်းရဲ့ကွန်ဖူဟာဆုံဇကာတွေမှနောက်ဆုံးဇသိန်းကာနီပုံနီဒါကိုလည်းမျက်နာပြောင်ပြောင်နေပဲဆိုအတင်းတွေကြီးညိုပြနေတဲ့စီရိုမတွေကတတ်တတ်ကိုရှိနေတာရှေ့ဆောင်ခွေးဘူးကောင်းကောင်းဥတော့နောက်ခွေးတတိုက်ဘေးတဆောင်လိုက်ဆိုသလိုပဲအချိန်တိုအတွင်းပြည့်သွားမှာပါဆိုပြီးပါပလံမမရှိပဲအာနာတိမ့်ပြီးနောက်ပိုင်းကြီးတက်ကကောင်တွေခိုးဆိုးလူနိုင်နေသည်များကိုလှုပ်ပေးထားခဲ့သည်အဲ့ဒီအကျိုးဆက်တွေကြောင့်အခုသူတို့အာလုံးခွေလုံးလုံးဖြစ်နေကြရပြီတက်ထဲမှာကြီးကကောင်တွေဆိုတာပညာမဲ့ပေါက်လို့ပေးစားတွေကွာအနာပေးခံလိုက်ရသည်လေချုပ်ရဲ့စကားကအမှန်တရားဆိုတာကိုထွန်းအောင်တဖြည်းဖြည်းနားလည်လာသည်စစ်တပ်မှာပညာရည်ချင်းအနေပါရှိတဲ့ကောင်တွေကလေတက်နဲ့ရေတက်မှာကြည်တက်ဆိုတာအထမနောက်ပိတ်ခွေးတွေအများဆုံးနေတာလीစစ်သားစုဆောင်ရေးဈေးခွက်ကအမတန်ကြီးတော့ဒါနဲ့တင်စီးပွားဖြစ်နေတဲ့ကောင်တွေကြည်တက်မှာအဲ့လိုကောင်တွေမနဲ့မနော်တခိုးဓမြဘိန်းစားကပိုင်နိုင်မရင်းသမားဘာလာလာတောင်းတီကကြည်တက်ထုံးအောင်ကတော့လေတက်မှာလीကြည်တက်ကစောက်ပိန်းတွေလိုအသီးစားရာဖချမြင်းစေးတုံးပြီးကျူတာမိလှိုင်းတာဖဆိုသည့်ယူကြောင်မူကြောင်ကောက်မျိုးမဟုတ်ဘူးအေးကွေးမှန်ပြေစုံဝက်လိန်ပြန်ကြီးမောင်းပြီးကိုကိုပြန်မပြစ်နိုင်တဲ့အကွာဝေးကနေအေးစစ်စစ်ပြစ်ရခံရတာတခါတလေဆိုသူ့လူကိုလူတွေဘာတွေလာမပြောနဲ့မဲမဲမြင်အောင်ပြစ်ထည့်လိုက်တာပဲမကြာခဏလဲမှပြစ်မိတာပဲအားရကောင်တွေခံကြပေါ့အစရုံးကဆိုသူတို့ကတစ်ဖက်သက်တိုက်စစ်တဖြည်းဖြည်းနဲ့ဖော်ကားတွေတွန်းလဲတွေစောင်းနီတွေနဲ့ထုတ်ပြီးပြန်စစ်အခုတော့ဘယ်မှမသွားရဲမလာရဲလို့မြို့ဝကဌာနချုပ်စခန်းတွေလိုနေရာမျိုးမှာတောင်းဆက်သွယ်ရေးတူးမြောင်းတွေကရုတ်ကျင်းတွေတူးပြီးနေရာယူထားရတဲ့ခံစစ်တနေ့ကပဲ KNU ဖွဲ့ကတက်ခဲ့လိုက်ပြီလीNCA တွေဘာတွေမလို့ဘူး
မလာမြစ်ပြတ်ဖို့ပဲလိုတယ်တဲ့တနိုင်ငံလုံးစစ်မျက်နှာတွေကလည်းအကုန်ဖွင့်ပြီးစုံနေကြပြီအခြေအနေကတရေရအောင်တောင်းအသေးအတန်ကြိုးစားနေရတယ်လဲလိုက်တဲ့ကစားသမားဆိုတာလဲတသိန်းလုံးစာမကတော့ထုတ်လိုက်တဲ့ဗျူဟာဆိုတာကလည်းနောက်ဆုံးပိတ်ထမိန်ချုံခြေသလုံးဖက်အဆင့်ထိဒါပေမဲ့ထွန်းအောင်တို့ရဲ့ဘာဘာကြီးကတော့မယောင်ရဆေးလူးနေစေနေပြည်တော်နဲ့အေယာဝတီတိုင်းလောက်ကိုသာပတ်သွားနေပြီးဖျားတယ်ပြလိုက်ဖျားဖူးထွက်ပြလိုက်နဲ့အမတန်မှตายာနေသောလှိုင်းตายာဖို့ဖို့ကြီးရောက်တုံးရောက်ခိုက်လေးဟန်းကြီးကျုံမြို့ကိုပါအပြေးသွားရသေးတယ်သူခမညာမသွားလို့လည်းမဖြစ်မောယာဝတီရဲကနေအစပြုတ်လိုက်တာကအခုနောက်ပိုင်းမှာရေတက်ကကောင်းတွေအပြေးများနေတကောစီပွားရေးပိတ်ဆိုရာဒုမမှုပေတယံစာတာရူပေါ်တဲ့မြေဖုံးမြီလာသောကြောင့်ကောက်ကင်လိုက်ရင်အစင်ဆက်ကျင်းထဲ့ခဲ့သောအတန်ပိုင်ရှင်ကြီးကိုပါနှုတ်ကချိန်ဆဲလိုက်မိသည်မအားလမအီလိုကြီးအဖအကျိုက်ထဲ့ထားရသောရိတ်တုံတော်လန်ရေးပြီလို့ဘန်ကောက်ကိုပြေးရတဲ့ခါမှမဖြစ်မနေပြန်ပြောင်းရမည်ကပါမချေဘူးငါတို့သွေးနဲ့ရေခဲ့ကြတယ်မော်ခွန်းတိဘာညာပေါဟယ်လိုဟုတ်ကဲ့ကျွန်တော်အမြန်ဆုံးလာခဲ့ပါမယ်ပြောလို့မှမဆုံးသေးလှိုင်းตาရဘိုးဘူးကြီးပြန်ရောက်လာပြီးအရေးပေါ်စီဝေလုံမြည်တဲ့စီဝေခမ်းမထဲမှာလူကသိမ့်မရှိအဘလိုင်းသားရွာတို့ဤယုံကြည်စိတ်ချရသောလူအ ਨੇ စုပင်ထို့သူများကလည်းဟုတ်တလုံးဆောင်ဂျိုကောင်ငဖြင်းငမွေများအားလုံးပင်အဘပြောတာကလည်းရှင်းသည်သူ့ထက်ပိုပြီးတော်တဲ့တက်တဲ့သူတွေနဲ့ဘယ်တော့မှပေါင်းတင်မလို့သူ့ထက်ပိုပြီးနှုံမညံ့တဲ့သူနဲ့ပေါင်းမှသာသူကအမြဲတမ်းဆရာကြီးဖြစ်နေမည်ဆိုပဲအင်းဒီနေ့အတိကပြောခြင်းတဲ့ကိစ္စကကုံစင်းနှုံကြောင့်ပဲပါရဲတော့တပဲ့လို့ကုံစင်းနှုံကြောင့်ပါပါအမေလိုင်းตาရခွားတို့ကလူကသာစက်မပြေပြီဂျာနီကန်ဆရာတော်ကြီးရဲ့တရားပွဲဖလို့ကိုတောင်းလိုက်ပြီးခိုးချထားသေးတာပုအရက်နဲ့သူ့အငတ်တွေကတော့ဟုတ်နေတာပဲဟုတ်ကောင်းမဲလို့ခညာပါဖုန်ကြီးခဏဝတ်လိုက်ပြီးမှငတုံးကြီးဘဝရောက်သွားရသူလိုလိုကွင်းဆောင်လွှဲနေသောဂျင်းမောင်မဲခမညာဒီတခါမလွတ်တော့ချီမင်းကသတင်းမှန်ပြန်ကြားရေးတာဝန်ခံဆိုတော့ဒီကိစ္စမှာဖော်ဝင်ဆန်အောင်မှာရမယ်မဲလုံးမျက်နှာမှာတိတ်မကောင်းပင်ကိုမဲ original မဲဖြစ်နေတဲ့အသားရည်ကြောင့်မျက်နှာရည်မျက်နှာကဲကိုဖမ်းမှုကလည်းမလွဲတို့ဝေမဲ့အတွင်းသည့်အစင်းသည့်လှိုင်းตาရခွားတို့ကတော့မဲလုံးဤဂျင်းကြည့်ကိုတက်ခနဲတိလိုက်သည်မင်းမျက်နှာကဘာဖြစ်တာလဲမဲလုံးအဖဤခမမာလေတန်းကြောင့်မဲလုံးမှာဘူအောင်တင်ဇလန်းနဲ့မှာဒုက္ခလိုကျွန်တော်မျက်နှာကအမေမွေးကြတဲ့ဒီတိုင်းမှာပဲအပါဟုပြန်ဖြေကမျက်နှာဘိုးတတ်လို့မရတော့ရှိတဲ့မျက်နှာမဲကိုပဲအမြန်တတ်လိုက်ရသည်ကဲလူရင်းကိုပြောကြရအောင်ကုံစင်းနှုံးတွေအရန်ထုတ်တနေတယ်ဆိုအဘကွာတို့ဤစကားကိုထောင်းစိတ်ထဲမှချိတ်ပြီးဖြေလိုက်သည်ကဟုတ်လောက်မေ KTV မှာတောင်ခန့်ဆက်ရှင်ကတွေဇေးတက်နေပြီအလုံးထန်တို့တစ်ချက်ဝေ့ကြည့်လိုက်ပြီးအဘလှိုင်းตาရကွာတို့ကစကားဆက်လိုက်လေသည်အဲ့ဒီလူတွေမဖြစ်အောင်ငါပိုက်ဆံအသက်တွေအများကြီးလဲထတ်ထုတ်ပေးထားတာကိုဘာလို့ကုံစင်းတုံးကထတ်တက်နေတာလဲဆယ်ရန်းကိုမော်ရေရှင်၃ချိန်စစ်ပြီးမှအောင်၍ဘဟုပံဥက္ကဋ္ဌဖြစ်နေသူမှမဝင်မရဲနဲ့ထရပြီးစကားထောက်လိုက်လေသည်ဟိုလေးပါအဲ့ဒါကြောင့်ပဲငွေကြီးဖောင်းဖွာပြီးပြီးဘဟုပံဥက္ကဋ္ဌမှာစကားကိုဆုံးအောင်ပြောခွင့်ပင်မရလိုက်ပေါင်ကိုလက်နဲ့ပုတ်ပြီးစကားဖြတ်ပြောလိုက်တော့လှိုင်းตาရခွားတို့ကြောင့်ဇက်ကိုအသာပုတ်ပြီးပြန်ငြိမ်နေလိုက်ရသည်အဲ့ဒါပြောတာကွာဖောင်းဖွာတယ်ဆိုတာတိုးပွားလာတာညလာတာမဟုတ်လားဟေးဟေးထို့တို့ဖြင့်စီဝေပွဲအမိခံထားတော်လေလှိုင်းตาရခွားတို့ဤဆုံးဖြတ်ချက်တစ်ခုတည်းကိုပဲ
ကန့်ကွက်မဲမရှိအများမဲဆန္ဒဖြင့်ဆိုပြီးအတီးပြုတ်လိုက်လေသည်နှစ်ရက်ခန့်ကြာသောမြန်မာပြည်အမျိုးမျိုးအနေနဲ့ရှိစည်းများတွင်ဒါရိုက်တာလိုင်သာယာကွားတို့ဇညွန့်ဇော်မဲလုံးတို့၏ပိုစတာချိန်ညာကားများပေါ်မှလော့စပီကာတန်များကစူးစူးညံ့ညံ့ထွက်ပေါ်လာလေတော့တည်းရက်ွက်အတွင်းရှိဈေးဆိုင်ပိုင်ရှင်များခမညာမိမိတို့ရောင်းချလျက်ရှိသောစံစီစာကြက်တွန်ဤကြက်တွန်ဖြူအသားငါမျိုးမျိုးလူသုံးကုန်ပစ္စည်းအမျိုးမျိုးနှင့်ဟင်းသီးဟင်းရွက်အမျိုးမျိုးအားပုံမှန်ဈေးနှုန်းတိုင်ရောင်းချရန်နှင့်ဈေးနှုန်းတိုးမြင့်ရောင်းချခြင်းမပြုလုပ်ရန်အတိပေနှိုးဆော်အပ်ပါသည်ဟုတတဝေအမတော်ရပါသည်ဒေတာပိုင်ရှင်များခင်ဗျာမိမိတို့ရောက်ကြလျက်ရှိသောသာသီသာကျတော်နီကျတော်မူယူအတာသာမျိုးမျိုးဒီသုံးပုံပြည့်စုံမြဲမြဲနဲ့ဒီတီခင်ကမျိုးမျိုးများမဒေတော်တိုင်းရောက်ကြရနေဒေတော်တို့ရောက်ကြခြင်းမပြုလို့ရအတိမေနှုံးပါပါသည်